viva. Si no es pido yo, like, subscribe y lo veo ya abajo. Y usala ya ya.
Ah, you can't pick it up. Yo, yo, daddy, yo, yo. Yeah, me. Eva, baby, you si te pillaré. God.
ဒီကြောရဲ့ဒီကိုကြည့်ပြီးသွားတဲ့အတွက်ကျေးဇူးတူဝဲတင်ပါတယ်ကျောရဲ့ဗီဒီယိုလေးနားလေးနားလေးရိုက်ကြည့်ပြီးကြောင်း like and subscribe လေးနဲ့လောက်သွားကြအားကြပါကျွန်တော်တင်တဲ့ဗီဒီယိုကြားသားလို့ရှိပါရောက်ပါပါဒီအားလုံးပဲ bye bye